မင်္ဂလာပါရှင်တရား channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီခုတစ်ခါပြန်ဆက်ပေးမယ့်အကြောင်းအရာလေးကတော့တင်းရဲ့ခန္ဓာကိုယ်ထဲမှာတင်တီးသေးတဲ့အသေးရဲ့ထူးခြားအံ့ဩဖွယ်ရာလုံဆောင်ချက်များနဲ့ထူးခြားချက်များကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်တင်းခန္ဓာကိုယ်ထဲမှာရှိတဲ့ကိုရင်းအင်္ဂါတစ်ခုခုရဲ့အမည်ကိုပြောပါဆိုရင်တင်းရဲ့ခေါင်းထဲမှာအရင်ဆုံးပေါ်လာမယ့်အရာကတော့တင်းခန္ဓာကိုယ်ထဲမှာအခြေနိုင်လုံးလုံးပေးနေတဲ့နှလုံးလို့ပြောမှာပဲဖြစ်ပါတယ်နှလုံးဟာဆိုရင်ခန္ဓာကိုယ်အနှံ့မှာစီးဆင်းနေတဲ့အသွေးတွေကိုပြန်စင်ထုတ်လုပ်ပေးတဲ့အရာတစ်ခုဖြစ်တယ်လို့ကမ္ဘာအနှံ့မှာရှိတဲ့လူတအူးနဲ့တအူးရဲ့ချစ်ချင်းမြတ်တာအကြောင်းအရာတွေကိုပြသတဲ့သင်္ကေတတစ်ခုဆိုရင်လည်းမမှားပါဘူးလူတိုင်းကနေ့စဉ်လုပ်ငန်းတာဝန်တွေကိုထမ်းဆောင်နိုင်ရန်အတွက်ကောင်းမွန်တဲ့လေကောင်းလေတန်တွေကိုများများရှိဖို့တော့လိုအပ်ပါတယ်ဒီလိုမျိုးလက်ဆက်တဲ့လေတွေကိုရှုသိမ်းတဲ့အခါမှာခန္ဓာကိုယ်ထဲမှာရှိတဲ့အဆုတ်ကအလုံးလုံးပေးနေတယ်ဆိုတာကိုတော်တော်များများတော့သိကြပါတယ်ဒီခုတင်ဆက်ပေးမှာကတော့လူတည်နေတဲ့ခန္ဓာကိုယ်ထဲမှာအလုံးလုံးဆောင်ပေးနေတဲ့သူရဲကောင်းနေရဲ့လှူဆောင်ချက်လေးတွေကိုပြောပြပေးမှာပဲဖြစ်ပါတယ်ရှင်နံပါတ်1အသေးကသွေးကြော်ကြီးတစ်ခုဖြစ်ပါတယ်။သိခန္ဓာကိုယ်ထဲမှာရှိတဲ့အသေးကအရွယ်အစားဘယ်လောက်ရှိရဲဆိုတာစဉ်းစားဘူးပါဒလား။အသေးကကောက်တီးသို့မဟုတ်စပစ်တီးရဲ့စားလောက်သာရှိရဲလို့တွေးခဲ့ရဆိုရင်တော့သိရဲ့စဉ်းစားချက်ကမှန်ကန်မှုရှိပါဘူး။အရွယ်ရောက်ပြီးသားလူတို့ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အသေးကဘောလုံးတစ်လုံးရဲ့အရွယ်အစားလောက်တောင်ရှိပါတယ်။သိခန္ဓာကိုယ်ရဲ့ညာဘက်ခြမ်းမှာရှိတဲ့နံရိုးများရဲ့အောက်ဖက်မှာတည်ရှိပါတယ်။အသေးရဲ့အလေးချိန်ကပြည့်မြတ်အဖြစ်ပေါင်သုံးပါကီလိုဂရမ်အဖြစ်1.5ကီလိုဂရမ်လေးစင်ရှိပါတယ်။အရောင်အဖြစ်အနည်းရောင်ရှိပါတယ်။အသေးရင်းမှာတိခန္ဓာကိုတစ်ခုလုံးမှာရှိတဲ့သွေးရည်တွေကမှ10ရာခိုင်နှုန်းသောသွေးရည်ပါဝင်ပါတယ်။၎င်းသွေးရည်ကို1မိနစ်လျှင် 1.4 လီတာနှုန်းဖြင့်အသေးရင်းမှာစစ်ထုတ်ပေးပါတယ်။နံပါတ်2အသေးသည်မတူညီတဲ့လုပ်ငန်းပေါင်းများစွာလုပ်ဆောင်နေတဲ့အရာတစ်ခုဖြစ်ပါတယ်။အသေးမှာမတူညီတဲ့အခန်းပေါင်း900ကျော်ရှိပြီးများစွာသောလုပ်ငန်းတာဝန်တွေကိုဆောင်ရွက်ပေးရပါတယ်။တင်စားသုံးလိုက်တဲ့အစားအစာကတိခန္ဓာကိုအတွက်ဘယ်လိုဆိုင်နေပေးလဲဆိုတာသိစဉ်းစားဦးပါဒလား။ဆိုင်နေဖြစ်ပေါ်လာဖို့အတွက်အသေးကဒီနေရာမှာအထူးအခန်းကဏ္ဍကနေပါဝင်ပါတယ်။ပါမုံနဲ့အာလူကဲ့သို့သောအစားအစာတွေစားသုံးတဲ့အခါ၎င်းဆန်းစာတွေမှာပါဝင်တဲ့ကာဘိုဟိုက်ဒရိတ်ကိုဂလူကို့စ်အဖြစ်ပြောင်းလဲပြီးဆိုင်အဖြစ်ခန္ဓာကိုအတွက်အသုံးပြုပါတယ်။နောက်တစ်ချက်ကတော့အဆိတ်ညောက်တွေကိုလည်းဖယ်ရှားပေးပါတယ်။ကျွန်တော်တို့ခန္ဓာကိုယ်ရဲ့သွေးထဲမှာရှိတဲ့အရက်ကိတို့သောအဆိတ်ညောက်တွေကိုဖယ်ရှားပေးတဲ့အရာတစ်ခုဖြစ်ပြီးကုသရောဂါတွေဝင်ရောက်လာခြင်းမရှိစေရန်အတွက်တိုက်ထုတ်ပေးတဲ့အရာတစ်ခုလည်းဖြစ်ပါတယ်။ခန္ဓာကိုယ်ကိုအကျိုးမပြုတဲ့ဘက်တီးရီးယားများနဲ့အကျိုးမလိုလားအခြေအရာတွေကိုတိုက်ထုတ်ပေးနေတဲ့သွေးဖြူဥတွေကအသေးထဲမှာထွက်ဝက်ခံပါရှိပါတယ်။ဒါတွေကခန္ဓာကိုယ်ထဲမှာရှိတဲ့ဆဲအောင်းတွေကိုဖြုတ်ခွဲခြင်း၊ဖယ်ရှားခြင်း၊တိခိုက်ခြင်းအကျွဲ့ပရိုတိန်းများထုတ်လုပ်ပေးခြင်း၊ဗီတာမင်နဲ့တတုထက်အမျိုးမျိုးတူလောင်ပေးခြင်းလုပ်ငန်းတွေကိုလည်းဆောင်ရွက်ပေးပါတယ်။နံပါတ်3တဲထီအရေးကိုအသေးမှာချစ်ထုတ်ပေးပြီးမှထုတ်လုပ်ပေးတာပါ။မိမသားဖြစ်ခြင်းနဲ့မူဝေခြင်းတို့ကြောင့်အော့အန်ခြင်းတွေရှိတတ်ပါတယ်။ဒီလိုအော့အန်တဲ့အခါထွက်ပေါ်လာတဲ့အဝါရောင်အရည်တွေကတေးချေမှာစစ်ထုတ်ပေးထားတဲ့တေးချေအရည်တွေပဲဖြစ်ပါတယ်။နေ့စဉ်လူရဲ့အသည်းမှာ1လီတာအထိထုတ်လုပ်ပေးပါတယ်။၎င်းအော့အန်ထားတဲ့အရည်တွေကခန္ဓာကိုယ်ရဲ့ပြင်ပမှာတော့မိနစ်မြွေအရာတွေဖြစ်တော့လေ။ခန္ဓာကိုယ်အတွင်းရှိအရည်တွေကိုဖြုတ်ခွဲခြင်းနဲ့ဆုပ်ယူခြင်းအတွက်တော့အဓိကအခန့်ကဏ္ဍကလည်းပါဝင်နေပါတယ်။အစာစားပြီးရင်တဲချီအရည်တွေဖြစ်ပေါ်လာပြီးပြုံငယ်လေးများတွေစုဆောင်ထားပါတယ်။စုဆောင်ထားတဲ့တဲချီအရည်တွေကအသေးရဲ့အဓိကတဲချီပြုံတွေကိုဖျက်ပြီးဥတင်ရဲ့ဥတင်ဥပိုင်းတွေကိုထုတ်ထုတ်ပေးပါတယ်။အစီမော်လီကျူတွေကိုရက်တက်စေခြင်းနဲ့ပြန်လေစုစည်းခြင်းတွေကိုလည်းလုပ်ဆောင်ပေးပါတယ်။နံပါတ်4အသေးတည်ဘဝနှစ်ခုကိုပိုင်ဆိုင်ထားပါတယ်။ဒါကတော့ခန္ဓာကိုယ်တွင်းရှိကလီဇာနဲ့ဂလန်းစ်ဖြစ်ပါတယ်။ဂလန်းစ်တည်ခန္ဓာကိုယ်တွင်းရှိတိကျစိတ်အုပ်စုတစ်ခုပဲဖြစ်ပါတယ်။အထူးသဖြင့်လောက်ဆောင်ချက်တွေထောက်လုပ်ခြင်းနဲ့ထောက်လုပ်ခြင်းတွေကိုတိကျဆောင်ရွက်ပေးနေတဲ့အရာတစ်ခုဖြစ်ပါတယ်။အလွယ်ပြောရရင်အသေးကဂလန်းစ်တစ်ခုပါဝင်သောအင်္ဂါတစ်ခုပဲဖြစ်ပါတယ်ရှင်။နံပါတ်5အသေးကအုံနောက်ရဲ့အကောင်းဆုံးတငယ်ချင်းဖြစ်ပါတယ်။ဂလူကို့စ်သည်အုံနောက်အထဲမှာရှိနေတဲ့ဆဲရီရဲ့အဓိကစွမ်းအင်ရည်မြစ်ဖြစ်ပြီး၎င်းကမပိုင်ရင်အုံနောက်နဲ့ပတ်မှုစနစ်ကိုရပ်တန့်သွားစေနိုင်ပြီးနောက်ဆုံးမှာတည်ဆုံးစေနိုင်ပါတယ်။အသေးရဲ့လွတ်ဆောင်ချက်တွေမရှိတော့ရင်ခန္ဓာကိုယ်ရဲ့တင်ကြောထဲမှာကောင်းမွန်စွာစီးဆင်းနေတဲ့သွေးတွေကအဆိတ်ကြောက်တွေကိုဖယ်ရှားနိုင်မှာတော့မဟုတ်ပါဘူး။ဒါဆိုရင်၎င်းဆဲကြောက်တွေကတိရဲ့အုံနောက်ကိုရောက်ရှိသွားပါကအုံနောက်ရောက်ခြင်းယောဂါကိုခံစားရနိုင်ပါတယ်။ဒီလိုအခြေအနေတွေအတွက်စိတ်မနှံခြင်း၊ဝေခွဲမရခြင်း၊အမိလိုခြင်းနဲ့ကိုမာကိတ်တို့သောယောဂါမျိုးတွေကြုံတွေ့ရနိုင်ပါတယ်။နံပါတ်6အချို့သောဆေးဝါးတွေကအသေးရဲ့လှုပ်ဆောင်ချက်မရှိတော့ရင်အဆိတ်ကြောက်ဖြစ်စေနိုင်ခြင်းသို့မဟုတ်အသုံးဝင်ခြင်းဖြစ်တတ်ပါတယ်။
အသေးရဲ့အလုပ်ဆောင်ချက်မရှိတော့ဘူးဆိုရင်တနည်းအားဖြင့်အသေးမကောင်းတော့ဘူးဆိုရင်အလွန်အမင်းနာကျင်ကြိုက်ခဲစေတတ်တဲ့ခေါက်ကိုက်ခြင်းဝေဒနာကိုတတ်တာတတ်ပြီးစေနိုင်တဲ့ရှိရီကလုံးဝအကျိုးသက်ရောက်မှုမရှိတော့ပါဘူး။များစွာသောဆေးဝါးတွေခန္ဓာကိုယ်ရဲ့ရောက်ရှိလာတဲ့အခါမှာတက်ကြွတဲ့ကုထုံးပုံစံအဖြစ်ပြောင်းလဲခြင်းတွေကိုပြုလုပ်ပေးပါတယ်။ဓာတုဆေးဝါးအများစုသည်ခန္ဓာကိုယ်ရဲ့တ िश ူးတွေကိုပြက်စီးစေနိုင်တဲ့အတွက်ကြောင့်ဆေးညွှတ်များကိုလိုက်နာပြီးမှသောက်သုံးသင့်ပါတယ်။နံပါတ်9အသည်သည်အင်္ဂါရရက်တွေရဲ့မှာအလင်းမြန်ဆုံးသောအရာဖြစ်ပါတယ်။အသည်မှာနာမည်ကြီးတဲ့လက္ခဏာတစ်ခုကတော့သူကိုယ်တိုင်ပြန်လည်ထူထောင်နိုင်တဲ့စူပါဟီးရိုးကဲ့သို့သောစွမ်းရည်ရှိပါတယ်။ရသက်တပတ်အနည်းငယ်အတွင်းမှာအသည်ကသူ့ဘာသာ25ရာခိုင်နှုန်းအထိပြန်လည်ကောင်းမွန်လာနိုင်ပါတယ်။ဒါကြောင့်အသည်လူရှင်တွေကသူ့ရဲ့အသည်တစ်ချံကိုလိုအပ်တဲ့အသည်ယောဂဝေဒနာရှင်တွေကိုလှူဒန်းမှုတွေပြုလုပ်ကြပြီးပြန်လည်ကောင်းမွန်လာနိုင်ပါတယ်ရှင်။ကျွန်များရင်ဆက်နမှုအရာတယ်လာမရေ့စ်အန်ဇိုင်းသည်ပြည့်နှံ့ပမာဏထက်ပုံမှန်များပြားစွာပါဝင်နေကြောင်းတွေ့ရပါသည်။၎င်းသည်ခရိုမိုဆုံးအစုံတွေရှိသော DNA များပစ္စည်းချင်းမှကာကွယ်ပေးနိုင်တော့လေဆေးပွားချင်းအကျွတ်အချိန်ကိုညွှန်နေစေပါသည်။ဆေးပွားများမှုများစွာပြုလုပ်ပြီးတဲ့နောက်တယ်လာမရေ့စ်သည်တက်ခွေသွားပြီးမျိုးရိုးပီစာနဲ့ဆိုင်တဲ့အရာတွေအားနည်းလာပါသည်။အသက်ကြီးလာတာနဲ့အများရုပ်ပိုင်းဆိုင်ရာတောင်းလဲမှုတွေကိုလည်းဖြစ်ပေါ်လာစေပါသည်။အချို့သောအသေးစင်များသည်တယ်လာမရေ့စ်ပမာဏအလွန်များပြားလာတဲ့အခါမှာ၎င်းတယ်လာမရေ့စ်တွေကိုအချိန်ကြာကြာသိမ်းဆည်းထားပါသည်။ခရိုမိုဆုံးများကိုကာကွယ်ပေးပြီးဆေးပွားများမှုအသည့်ကိုလည်းဆောင်ရွက်ပေးနိုင်ပါသည်ရှင်။နံပါတ်၈အသည်ကိုရှေးခေတ်ဂရိလူမျိုးတွေစတင်လေ့လာခဲ့ကြတာပါ။ရှေးဟောင်းဂရိလူမျိုးများသည်အလွန်မဲ့လိမ္မာပါနေကြပါသည်။နည်းပညာမရှိဘဲအသည်ကိုအစားထုတ်ကုသနိုင်ကြောင်းသတိပြုမိခဲ့ကြတဲ့အကြံပြုချက်များရှိပါသည်။ဂရိဒန်နာယီတွင်သူသည်မိ့အခွင့်ပြုလူသားများကိုပေးတော့ကြောင်းတိုက်တန်ကိုအပြစ်ပေးခဲ့တဲ့ဖြစ်စဉ်တွေတက်တည်အဖြစ်ကြန့်ရှိနေခဲ့ပါသည်။ရှေးခေတ်ဂရိလူမျိုးတွေကအသည်ကိုလူစိတ်ခံစားမှုရဲ့အဓိကအချက်ဖြစ်တယ်လို့ယုံကြည်ခဲ့ကြပါသည်။ယနေ့ချိန်ထိဆေးဘက်ဆိုင်ရာဝေါ်ဟာရတွင်အသည်အတွက်ဟိုက်ပါဟူသည်ဂရိအသုံးနှုန်းကိုယနေ့အထိအသုံးပြုနေဆဲပဲဖြစ်ပါသည်။ဒါကြောင့်ပြည့်တဲ့ခြင်းအနေဖြင့်မျှတတဲ့အစားအစာစားသုံးခြင်းနဲ့ပုံမှန်လေ့ကျင့်ခန်းများပြုလုပ်ပေးခြင်းဖြင့်ကျန်းမာတဲ့ဘဝပုံစံဖြစ်အောင်နေထိုင်ခြင်းသည်အတဲကိုကောင်းမွန်စေပါတယ်။အတဲကအစ်စ်တပံပြန်လည်ဖြစ်ပေါ်လာနိုင်တော့လေဂရုစိတ်ပေးဖို့တော့လိုအပ်ပါတယ်နော်။ကျန်းမာတဲ့မိသားစုဘဝကိုပိုင်ဆိုင်ပြီးတာယာချမ်းမြေ့ပျော်ရွှင်ပါစေလို့ထူးခြားမြတ်မာ Channel မှဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်။ရှိခုတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုပြည့်တက်သဘောကြတယ်ဆိုရင်တော့ထူးခြား channel လေးကို like and subscribe လေးလုပ်ပေးဖို့တောင်းဆိုလိုက်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်